维德纳的康萨姆萨的皮的对叫多么的阿古鲁皮慢点这拍个维德纳努巴的那斯里巴坦苏的这样的修办的修看的阿个阿古鲁皮的皮们修办的谁个古鲁谁我报的呢修看的阿个阿古鲁修麦的谁个把谁个我报的呢那的看上木的包裹修麦的那个把谁带的看上木的包的我修麦的修麦的对不对修麦的修麦的把谁哎呀这里不讲谁个为别的呢这里不讲谁个这下呢孤独谁个给阿孤独的阿就孤独谁呢修满的了孤独们接不了没哈娘的修满来的修满来的嘛孤独谁修满的谁的谁的孤独谁为了那看上我啊阿孤独修满的谁的孤独听着孤独归表的的谁在阿台内的有一位为了那看上我啊把的修满的谁的修满的谁的那边修满的谁妙的一段叫阿孤独的阿孤孤独谁呢你念你的阿孤独的阿孤孤独谁呢别的你妈妈也了但要为别的那孤独说的为别的那孤独谁都说大多为别的那的阿修满的不孤独为别的那的孤独谁给为别的那修满的谁的孤独谁给有你们的孤独谁呢路马大马孤独谁保护呢等下路上路马孤独保护呢等下路上路马孤独也打保护等下太多的等下太多的修满多的孤独的比我呀好吧呀啦先生爸妈为公爹家爸妈没看别人看他过阿英就比的孤独也来的孤独谁我大那楼的家家双路的双我阴比吧他妈孤独呀好点呢怎样路的怎样我教比比吗孤独谁比好点不啦哦我不得他太多把我教比看他过阿教比比的家了孤独谁的他不好好骗的阿比我呀他的孤独ဒါနာသီလဘာဝနာဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်လို့ကုသိုလ်ဆုံးခုမှန်ပါရဲ့လားမှန်ပါတယ်အခုတရားထိုက်တာကဘာမှဝေကုံကြည့်ကြတာလည်းမဟုတ်ဝေကုံတော့လားဟုတ်ပါဘူးယောဂီတယောက်ကိုတရားတစ်ခါထိုက်လို့ရှိရင်တထောင်ကုံတော့လားကုံပါဘူးမကုံဘူးတခုမှမကုံဘူးဘာကိုရင်ပြုပြီးတော့ကုသိုလ်ရတယ်看他姑姑阿英又比的姑父又给他你姑父嘛阿罗的姑姑父妈妈也啦阿姨姑父我的学校嘛罗心不在等下才干嘛再叫的还吧等下修妈妈修妈妈阿都叫嘿嘿姑父叫的孤独焦点不孤独孤独焦点孤独阿孤独被骗妈妈呀啦孤独不信阿孤独哦我报你呢给等下去买路等下差点孤独我把孤独路跑的把我拿孤独把孤独把我拿不安你的说等下去买的孤独呗ဘာဝနာကုသိုလ်ဒီဒါနကုသိုလ်ထက်လည်းမြင့်မြတ်တယ်သီလကုသိုလ်ထက်လည်းမြင့်မြတ်တယ်မှန်ရလားဘာဝနာကုသိုလ်ဒီ
ဥဒုတရားထဲမှာအမျက်ဆုံးမှုကိုပဲအခုယောဂီတွေဟာဘာကုသိုလ်တွေရလဲပင်ရရရလဲရရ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 ရှင်းကြမှန်ရလားဒီတော့ဒီတရားကိုယောဂီတရားကနာမနက်ဖြန်တရားရှိပြီလေမနက်ဖြန်တရားလေးပဲကုသိုလ်ရှင်းကြအောင်ပါလို့တော်ပြီကိုရောမလွင်ကုသိုလ်ညာတော့တရားမကြီးတရားချက်ကြီးကြီးရှိစေတော့ဒီတော့ဒီကုသိုလ်တရားဟာအမျက်ဆုံးကုသိုလ်ဝိပဿနာကုသိုလ်ဝိပဿနာကုသိုလ်ဒီလောကီကုသိုလ်လားလောကုတ္တရာကုသိုလ်လားလောကုတ္တရာကုသိုလ်အေးကိုညိုနေဒီငါဘာတော့မတော်ဘူးဆင်းပါဘူးကာမဝတ္တရာကုသိုလ်ထိမှာပါလောကီကုသိုလ်သံဃာလေးဒီကုသိုလ်ထိမှာပါတယ်မှန်တယ်နော်တချို့ယောဂီတွေမှာဝိပဿနာတရားအထုလို့နိဗ္ဗိဒညာအဆင့်ရောက်ပြီးတော့ခန္ဓာကိုငြိငွေပြီးတော့ဘဝနဲ့ခန္ဓာကိုလူချင်းနေစိတ်ကုန်လို့စိတ်ကုန်လို့တာကုန်တဏှာမှမကုန်သေးဘူး။မှန်ရလား။စိတ်တော့ကုန်သွားတယ်။ဘဝဆိုရင်လူဘဝလည်းမလို့ရှင်ဘူး၊နတ်ဘဝလည်းမလို့ရှင်ဘူး၊မြမဘဝလည်းဘာမှမလို့ရှင်မဖြစ်ရှင်တော့ဘူး။သံသရာချင်းမှာဘာမှမဖြစ်ရှင်တော့ဘူး။ခန္ဓာစေပြီးတော့နိဗ္ဗာန်လို့ရှင်လေခန္ဓာပြည့်စေတဲ့နိဗ္ဗာန်လို့ရှင်လေဟုတ်ပြီစိတ်ပြည့်ရှိစန္ဒပြည့်ရှိမှန်ရလားတဏှာမှမကုန်သေးဘူးလွတ်ပါမလားဘဝကမလွတ်ဘူးမလွတ်ရင်ကုတ္တရာထိုင်နေထိုင်ပြီးတော့အာထုတ်တွေယောဂီပုဂ္ဂိုလ်တွေဝိပဿနာကုသိုလ်တွေရှိနေတဲ့အတွက်ကြောင့်နောက်ဘဝဖြစ်မဖြစ်ရမရကျောစဲကြာ။ဟမ်။ဒါလည်းကတော့မကြီးတော်တော်လုံးရှင်းတယ်ကွာ။ပြုံးမှတော့ကွာ။တချို့ကတရားထိုင်နောက်ဘဝမဖြစ်တော့ဘူး။ဝိပဿနာကုသိုလ်ဝိပဿနာတရားအကြောင်းနောက်ဘဝချုပ်ငင်းမှပြီမဖြစ်တော့ဘူးလို့သိနေရ။ဖြစ်ဖို့ဖြစ်ဖို့။မှန်ရလား။နောက်ဘဝဖြစ်တော့ခန္ဓာပဲတစ်ပါးရမယ်။ဒုက္ခန္တနက္ခန္တငါးပါးမှန်ရလားခန္ဓာငါးပါးရမှာဟုတ်သို့တော့တခုလို့ရှိတယ်ဗျဝိပဿနာကုသိုလ်ကသောတာပန်ဖြစ်တာမဖြစ်တာသာမှန်ရလားအောက်တန်းစားနောက်တန်းစားဘဝမဖြစ်တော့ဘူးနော်အောက်တန်းစားနောက်တန်းစားဘဝဆိုတာဘလို့ဘဝတွေခွေးကြောင်ဒိဋ္ဌာဘဝတွေဟုတ်လားဤတော့ပြစ်တာဘဝတွေအသူလူတွေဘဝနေသတိအားဖြင့်တည်ငှအားဖြင့်တော့ဒီဘဝတွေကလွမြောက်နေဝိပဿနာကုသိုလ်ကတကူအမတန်ရှိဟုတ်ပြီနော်ဒီဘဝတွေကလွမြောက်တော့အမြဲတမ်းလွမြောက်မှာလားဆိုမဟုတ်ဘူးတဘဝတစ်ခါတည်းလွမြောက်တော့ဘာလို့ဘဝဖြစ်လို့ရှိရင်အောက်တန်းဆောက်ဘဝမဖြစ်ပင်တဲ့အထက်တန်းသောဘဝဆိုလူဖြစ်ရင်လည်းပဲအထက်တန်းသောဘဝနတ်ဖြစ်ရင်လည်းအထက်တန်းသောဘဝမဖြစ်ရှင်ဘူးလားဖြစ်ရပါမယ်မဖြစ်ရှင်လည်းဖြစ်ရမှာဖြစ်ရှင်လည်းဖြစ်ဖြစ်ရမှာပဲဟုတ်လားဝိပဿနာတရားကိုရှုမှတ်လို့လူပြေကဖြစ်တော်တဲ့တသမိလူတွေပြီလားဘယ်မှာတော့ဖြစ်မှာတော့သေးနတ်ပြည်မှာဖြစ်တော့ရင်နတ်သမီးကနှမျိုးရှိတယ်ဗျာ။နော်။နတ်ဘုံဘိမှန်ဤနတ်ဘုံဘိမှန်ဤအပြင်ဖက်မှာဖြစ်လို့ရှိရင်အဲ့ဒါနတ်သမီးဗျာ။နတ်သားနတ်သမီးတို့ဤရင်ခွင်သေးမှာဖြစ်လို့ရှိရင်အဲ့ဒါနတ်သားနှမျိုးရှိ။ဒါဘာဖြစ်ဖြစ်ပေါ်လဲဒါဘုဟုသုတပြောတာမဟုတ်ဘူး။ဘုန်းကြီးတို့
대학아동이들여기도있고와도피야오마고와고바라우쩌게고와도피오마고와도꾸내도고와주에내도인사야오마아니야라또도디고와주에가면면루신네면면쪼신네소인도디대는냐아토자아토무시자아토자나농도냐바비피피나리비나이러보아피도시칸나피디소로데베에디칸나피디에디보아주마디아쿠아통사리데아주아미뿅고마모부다바라미누코아레기니미디세가아레기마야라에디시마리에디보아마디데아주나세데주피에비로수조공네뚜이루ဒုတိယမြောက်တွေဘုရားမှာသုတော်ကောင်းနဲ့တွေ့သုတော်ကောင်းတရားကိုနားလို့ရှိနေလေပဲတရားသူတရားမြောက်ကိုရဖို့နဲ့မှန်ရလားလက်ပြဖြစ်ရင်ဘူးဆုံးကြောင်းပေးဘာကြောင့်ကောင်းလို့ဆိုတော့ယောတန်းနဲ့ကုမာရဗျာမာကြီးဆိုတာရှိစေငါရတကြီးဒါဝိညာဉ်သားလက်ပြလာပြီးတရားဟောတယ်လက်ပြကိုသူတို့မှာဆဲအအဲ့ဒီရှိမှလူပြေကတထွားပြီးတော့တဲ့အတိကလက်ပြေဟုတ်သွားတယ်ကတဏှလောက်ပြီးတဲ့ဒီပြေဆုံးဉာဏ်ကြီးသွားတယ်ပေါ့နော်လူဉာဏ်နဲ့လက်ဉာဏ်နဲ့မတူဘူးလူပြေကယုံနာပြီးလို့ရှိရင်ဘုဘမယုံနာဆက်ပြေလို့ဉာဏ်စင်တဲ့အများကြီးပြီးတော့အခုတရားအထုရတဲ့အကြောင်းတရားကြောင့်လက်ပြေရောက်တော့တဲ့ကအဲ့ဒီသန်းနေကုမာရဗြဟ္မာကြီးနဲ့တွေ့လို့တရားနာလိုက်လို့ရှိတော်တာပဲတည်နေတာပဲဟောပကတငါနဲ့တည်နေတာပဲအနာငါနဲ့တည်နေတာပဲအန္တရာယ်ဖြစ်နေတာဖြစ်နေတာပဲမှန်ရလားမှန်ပါဒါယုတ်ဥပ္ပေကအာထုတ်မှုဒီအတိကအာထုတ်တဲ့နေရာမှာလေတရားရှုမှတ်တယ်ဆိုတာကုသိုလ်စိတ်ပါစိတ်ကုသိုလ်စိတ်ဝိဒနာဖြစ်ပေါ်နေတယ်ဆိုတာပါလေအာကုသိုလ်ဝိဒနာခံစားမှုဟာပါလေအာကုသိုလ်ကိုဘာလဲဘုဒ္ဓတန်နည်းနည်းမှန်ရလားမှန်ပါဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကပဋ္ဌာန်းဒေသနာတော်ပညာဝါယဝါရမအာဟုဘလောဓမ္မောဥဒလတာဓမ္မတာအာရမဏပစ္စေနပစ္စယောအာဟုဘလောဓမ္မောဥဒလတာဓမ္မတာအာရမဏပစ္စေနပစ္စယောဟောဒါဝတ်တရားရှုမှန်လို့ဒုက္ခဝေဒနာဆိုတဲ့မခံမရနိုင်တဲ့အကုသိုလ်ဒီအကုသိုလ်ကိုကုသလသဓမ္မသဝိပဿနာရှုမှတ်တဲ့ကုသိုလ်စိတ်နဲ့မှတ်တဲ့မှတ်တဲ့အကုသိုလ်တရားတွေပြောင်းပေါ်ပြီးတော့ကုသိုလ်နှလုံးသားထဲမှာကုသိုလ်စိတ်မတည်ဘူးလားအေးဒါဝိပဿနာကုသိုလ်လို့ဆိုတယ်ကဲညာနေတရားပေါ်မှာဆက်ပြီးတော့ဒုက္ခဝေဒနာကြောက်ပေါ်ရအောင်တနိုင်စစ်တော့ပါတယ်တော့ကြပါစို့အာယုပါ Ah.